Xbox game ni wear လို့ရှိရင် Xbox ထည့်သွားမယ်
Nintendo game ni wei yin, Nintendo game twa wei yin na so shin Nintendo game ne lo twa me. Aku Apple lo iPhone lo wei lo shin ne di lo twa me, no. Da lo the ma tu de ye page share ma ba le, no. So yin chuno aku di Sony ne patat de PlayStation ne patat de so lo PlayStation store twa wei me so lo PlayStation ne patat de de lo twa me, no. Twa bi so lo shin ye parama lo di ma na khu ti me, region na khu ti me. Da lo kan hu ba no. US account နဲ့ဖွင့်ထားတဲ့တွေအတွက်ကိုဒီမှာအလံလေးလည်းပါပါတယ်။နော်စာလည်းကြည့်ပြထားပါတယ်။ PlayStation USC ဆိုရယ်နော်။ဒါဒီမှာကတခုကရှိတာကကိုကဖွင့်ထားတဲ့ account ကဟိုဘယ်နိုင်ငံနဲ့ဖွင့်ထားလဲဆိုတော့သိရပါမယ်။ကိုရဲ့ account က US account ဖွင့်ထားပြီမဲ့ကိုမှားပြီးဝယ်လိုက်တဲ့ဟာကကတ်ကစင်ကူဒေါ်လာနဲ့ဖြစ်နေတယ်စင်ကူပတ်စံနဲ့ဖြစ်နေတယ်ဆိုလို့ရှိရင်ကို account မှာကိုရဲ့ US account မှာလာပြီးထည့်လို့မရပါဘူး။စင်ကူနဲ့ဖွင့်ထားတဲ့လူတွေကလည်း US account ကိုလာပြီးတော့ဖွင့်လို့မရပါဘူး။US dollar နဲ့ဒီမှာလာပြီးတော့စင်ကူဘောနဲ့မသုံးလို့မရပါဘူး။အဲ့တော့ပထမဆုံးသိရမှာကကိုယ့်ရဲ့ account က US account လားစင်ကူ account လားဒါတော့မဖြစ်မနေသိထားပါပါတော့။ဟုတ်ပြီ။ဟိုကျွန်တော်တို့ဝယ်လိုက်ပြီ။ဝယ်လိုက်ပြီဆိုလို့ရှိရင်။နောက်တစ်ခုကကိုချိုးဝယ်ထားလို့ရတယ်နော်။ဒီမှာလို့ရှိရင်ဈေးရှင်းပုံလေးထဲမှာကျွန်တော်ချိုးဝယ်ထားတာတစ်ခုရှိတယ်။ဆိုရှင်ဝယ်စင်နဲ့ဖြတ်လိုက်ရတယ်နော်။ဆိုလို့ရှိရင်ရမှုလို့လေ sorry ။ဒီထဲမှာဆိုရှင်ဟိုကကိုကကျွန်တော်ဆက်ပြပါမယ်နော်ဆိုတော့အစားလေးပြန်ဝင်လိုက်မယ် Play Store ထဲဝင်လိုက်ပြီးတော့အခု single card တကယ်ဝင်လိုက်ပြီဆိုပါတော့ဝင်ကြမယ်ဆိုပါတော့ဗျာနော်ဒီထဲဝင်လိုက်မယ် single PlayStation နဲ့ဝင်လိုက်ဟုတ်ပြီဒီမှာမှနှစ်ခုကပါဖြစ်လာလဲဆိုလို့ရှင် PlayStation Plus Membership ဒါလာပြီးနေဆိုတယ်ဟိုမှာ3လသာတော့တစ်နှစ်စာတော့6လသာတော့ဝင်တယ်ဟာအမှန်တကယ်တော့ဒီထဲဝင်လိုက်ပြီဆိုလို့ရှင်တော့3လသာနဲ့တစ်နှစ်စာနှစ်ခုပဲရနှစ်မျိုးပဲရနော်အုံးလာတာဝင်မယ်ဆိုလို့ရှိရင်တော့ဒါကတော့ဒီ PlayStation Plus နဲ့ဝယ်ဟိုကုတ်ကိုဝယ်ပြီးတော့ဆော့မယ်ဆိုလို့ရှိရင်တစ်လောက်2 game free ရတယ်တစ်လောက်2 game 3 game အဲ့လိုမျိုး free ရပါတယ် free ရပြီးပြီးတဲ့အခါကျတော့ဒီလိုမျိုးဆိုလို့ရှိရင်ကိုမဥမာ feedback ကနေလာဆိုလို့ရှိရင်ကိုတငယ်ချင်းတွေလည်းရှိတယ်ဆိုလို့ရှိရင်ကိုတငယ်ချင်းတွေကိုလိုက်ပြီး invite လုပ်ပြီးတော့ကိုနဲ့ချိန်ပြီးတော့ဒါ online မှာလည်းကန်လို့ရပါတယ်နော်ကိုတငယ်ချင်းတွေကဥမာမန်လေးမှာရှိမယ်ကိုကရန်ကုန်မှာဆိုလို့ရှိရင်တငယ်ချင်းဟိုပါပြီးဖုန်းနဲ့ချိန်ပြီးတော့ပေါ့နော်ဒါတော့ငါတည်ပြီးသားပါမတည်တဲ့တည်တဲ့လူတွေတော့ကျွန်တော်ပြောပြတာပါเนาะလှမ်းပြီးတော့ချိန်ပြီးတော့ဒါဆိုရှင်ဒါ online ကစား online ကနေချိန်ပြီးကံလို့ရပါเนาะဆိုတော့ဒါကတော့ဝင်ဖြစ်ခဲ့ game တွေဝယ်နေတယ်ဒီမှာဆိုရှင်ဘောလုံးကိုတစ်ထွက်လာပြီကိုက digital game ဝယ်နေတယ်ဆိုရှင်ဒီလိုမျိုး US ဒေါ်လာ50တော့စင်ကူဒေါ်လာ50တရား20ပေါ့เนาะဒါလို့ရှိရင်ဂိမ်းတွေအများဆုံးပြထွက်တာ59ကျပ်အဲ့လိုမျိုးပေါ့နော်ထွက်တတ်တဲ့ဟာကြောင့်ရှင်နှစ်ခုတော့ဝယ်ရတယ်တကယ်လို့ကိုကဝယ်နေတယ်လို့ရှိရင်ငွေကတ်နေနေပဲဟို55ကျပ်တန်လေးတွေ20တန်လေးတွေလို့ဆိုနေတယ်လို့ရှိရင်50တန်ကိုနိုင်လောက်ပေါ့နော်ဝယ်ထားလိုက်ပါအဲ့ဒါဆိုလို့ရှိရင်ဒီထက်နေသွားပြီးဝယ်လို့ရပါတယ်နော်ဒီမှာဆိုလို့ရှိရင်100ဝယ်မယ်ဆိုလို့ရှိရင်50တန်နှစ်ကပ်ပေါ့ဗျာဒါဆိုလို့ရှိရင်နှစ်ကပ်ဆိုလို့ရှိရင်100နော်ဒီမှာဆိုလို့ရှိရင်သူစေးနှုန်းပြပေးပါတယ်နော်ဟုတ်ပြီကျွန်တော်ပြန်ပြီးတော့ပါကြည့်အောင်တက်ကိုပြန်ထွက်မယ်ဆိုတော့ကျွန်တော်စေဘူးငွေဖြည့်ကလေးတစ်ခုဝယ်ကြည့်အောင်ဒါမှမဟုတ်ရှင်PS Plus ကလေးတစ်ခါလောက်ဝယ်ကြည့်အောင်နော်ဆိုလို့ရှင်ဝယ်လိုက်ပါတော့ကျွန်တော်ဝယ်ထားတဲ့မှာဈေးချင်းနဲ့မှာကျွန်တော်ရဈေးချင်းနဲ့မှာဘာမှမရှိသေးပါဘူးနော်ဆိုလို့ရှင်တစ်နေ့စာဝယ်မလား3လစာဝယ်မလား3လစာတစ်ခုဝယ်မယ်ဆိုလို့ရှင်ဒါကိုဝယ်ထားလို့ရပါတယ်နော်ဟုတ်ပြီဒီမှာလို့ရှိရင်ကိုမချက်လို့ရှိရင် remove လုပ်လို့ရပါတယ်ဒီမှာဈေးရ auto calculate လုပ်ပေးပါတယ်เนาะနှစ်ကက်ဆိုလို့ရှိရင်6,200ကျသွားပြီသုံးကက်ဆိုလို့ရှိရင်9,300ကျသွားပါပြီเนาะဘိုးကတကယ်ထဲဝင်မယ်ဆိုလို့ရှိရင်ဒါတကယ်ထဲပါเนาะဟုတ်ပြီ next ကိုဆက်သွားမယ်ဆိုတော့ကိုကနေသူကနေပေါ့ကိုကုတ်နံပါတ်ပို့လိုက်မယ်ကုတ်နံပါတ်ပို့တဲ့ခါကျလို့ရှိရင်ဟိုမှာ GHDY မှာဆိုလို့ရှိရင်ပို့လိုက်ပဲပို့တဲ့ခါကျလို့ရှိရင်ကိုက email နဲ့လက်ခံပါလားကိုယ့်ရဲ့ mobile phone နဲ့ပဲနဲ့လက်ခံပါလားဒါမှမဟုတ်ရှင်ကိုယ့်တငယ်ချင်းကိုလှမ်းပြီးတယ်ဆိုလို့ရှိရင်တငယ်ချင်းအတွက်ဝယ်ပြီးတယ်လို့ရှိရင်တငယ်ချင်းရဲ့ email ကိုကျွန်တော်ကလှမ်းပို့ပေးမှာလားเนาะအဲ့လိုမျိုးပေါ့နော်တငယ်ချင်းရဲ့ email account နဲ့ပထမလှမ်းပြီးတော့ဟိုကလက်ဆောင်မွေးနေ့လက်ဆောင်ပေးနေဆိုလို့ရှိရင်သူ့ရဲ့ email account ရှိတာပဲကိုကသိထားလို့ရှိရင်အဲတချို့ဟိုဘယ်လိုခေါ်လဲတော့တငယ်ချင်းမွေးနေ့ပေးနေဆိုလို့ရှိရင်ငယ်ချင်းကမေးတော့မင်းကုတ်ထည့်ပေးလိုက်တယ်ဆိုလို့ရှိရင်ဒါသူကပျော်သွားမှာပေါ့နော်ဒ
ဖုန်းနံပါတ်ကတော့3996 4599 လေးငါငါ၄ငါငါ၄ငါငါပဲဖြစ်ပါတယ်ဂိမ်းစင်နဲ့ပတ်သက်ပြီးတော့တိကျနာနောက်တစ်ခုဆော့လို့ပဲအဆင်မပြေတာမျိုးဖြစ်လို့ရှိရင်ကျွန်တော်မေးမြန်းလို့ရပါခင်ဗျာဟုတ်အားလုံးကျေးဇူးတင်ပါတယ်